အားလုံးပဲမင်္ဂလာပါဒီတစ်ခါတော့ကျွန်တော်ဒီ design theme ပေါ့နော် design theme and variant ပြီးတော့ presentation view အကြောင်းကိုပြောပြပေးသွားပါမယ်ဆိုတော့ကျွန်တော်PowerPoint လေးကိုတစ်ချက်ပါကြရအောင်ဆိုတော့ insert step ပြီးရင်ဒီမှာတော့ပြောစရာအများကြီးကျန်သေးတယ်ပေါ့နော်ကြော်ပြီးတော့ပြောလိုက်မယ် design ထဲမှာကျွန်တော် theme နဲ့ variant ဆိုပြီးတော့ရှိပါတယ်ကျွန်တော်လက်ရှိရွေးထားတာဒီကောင်လေးပေါ့နော်အမှာ office theme used by all site အမှာဘာဒီ design မှာမရှိပါဘူးမလုပ်ထားတာမရှိပါဘူး Microsoft က theme တွေကို design လုပ်ပေးထားတာရှိပါတယ်ဒါတွေပေါ့နော်တင်းနေသုံးလေးကအများကြီးပါပဲအမှာအပေါ်မှာရှိတယ်အပေါ်သွားလို့ရတယ်အောက်ကိုသွားလို့ရတယ်ဒီလိုအောက်ကိုဆင်းလို့ရတယ်ပြီးတော့အားလုံးခြုံပြီးတော့ကြည့်ချင်းဒီမှာကြည့်လို့ရပါတယ်ပေါ့နော်ဆိုတော့တောင်းနှိပ်လိုက်မယ်ဆိုရင်လို့ပြောင်းသွားတယ်ပေါ့နော်ဒီလိုပြောင်းသွားပါတယ်ပြီးတော့ variant ဆိုတာတော့အယောင်လေးတွေကိုကြိုက်တယ်လို့ပြန်ပြီးတော့ customize လုပ်လို့ရတယ်ပေါ့နော်ဒီလိုဆိုရင်သူ default ပေးထားတာဒီလိုပြောင်းလို့ရပါတယ်သူ design လေးတွေပြောင်းလို့ရတယ်ပြီးတော့ဒီကောင်ကို down arrow လေးကိုနှိပ်လိုက်မယ်ဆိုရင်အမှ customize လုပ်လို့ရတယ် color တွေကိုချိန်လို့ရတယ်ဒီကောင်ကို color ချိန်ကြည့်ရအောင်blue one တဲ့အမှကြိုက်တယ်လို့ပြင်လို့ရတယ်ပေါ့နော်ကိုလှမယ်ထင်းတဲ့ဟာလေးတွေကိုထားလို့ရပါတယ်ဒါကcolor ပေါ့နော် color ရှိရယ် font ရှိတယ် font design မှာလည်းကိုကြိုက်တဲ့ဟာကိုပြောင်းလို့ရတယ် Arial black ဒီကောင် Arial black ကိုဖတ်လို့ကောင်းမယ်ဆိုတဲ့ဟာလေးကိုရွေးပြီးလို့ရပါတယ်ဒီကောင်လေးကိုပဲထားလိုက်မယ်ဒါဆိုရင် effect ပေါ့နော် effect မှာတော့တိတိတသားရေးရှိချင်းမရှိမှာ design တစ်ခုနဲ့တစ်ခုနဲ့လည်းပြောင်းတာချင်းမတူပါဘူးဒါဆိုရင်သူ design လုပ်ထားတာဒီကောင်လေးအဓိကပေါ့နော်ဒီကောင်လေးအဓိက effect မှာပြောင်းပေးလို့ရတယ်နည်းနည်းလေးပဲပြောင်းတာပါဆိုတော့ဒီကောင်ကကျွန်တော်သိပြီးတော့အရန်ယူတယ်ပေါ့နော်အရန်ယူတယ်ဆိုတော့ကိုကျဲလို့ပြောင်းလို့ရပါတယ်ဒါဆို background design ပေါ့နော်ပြီးတော့ဒါလေးကိုကျွန်တော်ရွေးလိုက်မယ်ဗျထားတယ်ပေါ့နော်ဒီကောင်လေးကိုရွေးလိုက်မယ်ရွေးလိုက်ပြီးတော့အမှကိုကြိုက်တယ်လို့ပြောင်းလို့ရတယ်ကာလာလေးကိုလည်းပြောင်းလို့ရပါတယ်ကိုကြိုက်တဲ့ကာလာပေါ့နော်default အနေနဲ့လည်းထားပါတယ် default အနေနဲ့ထားပေးတာလည်းလာတာပတ်တာလေးပါပဲအမှဒီလိုအနဲ့ရောင်နဲ့လည်းပြောင်းလို့ရတယ်အဲ့လိုမပြောင်းချင်လည်း default အတိုင်းထားပါတော့ default အတိုင်းထားပြီးတော့ကိုကြိုက်တယ်လို့ဟာလားချိန်လို့ရပါတယ်ပြောင်းလို့ရတယ်အဲ့တော့ဒီကောင်လေးကိုပဲထားလိုက်မယ် effect ကတော့အဲ့လိုကြီးပြောင်းလဲတာမရှိပါဘူးဒီ design theme မှာပေါ့နော်ဒီ design theme မှာလို့ကြီးပြောင်းလဲတာမရှိပါဘူးအပေါ်မှာဒီကောင်မြင်းလေးပဲပြောင်းသွားတာတွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော် font ကိုချိန်ကြည့်အောင်ဒီအောင်ဆိုရင် century school ပေါ့နော်ဒါ theme ပေါ့နော် theme ကို Microsoft ကဒီလောက်ထိသူပေးထားတယ် browse for themes ဆိုပြီးတော့လုပ်လိုက်ပါဒါဆိုရင်ကို download ဆွဲထားတဲ့ theme တွေကိုအဲကနေယူသုံးလို့ရတယ်ပေါ့နော်ခုတော့လောလောဆယ်တော့ download ဆွဲထားတာတွေမရှိပါဘူးဆိုတော့နောက်တစ်ခုကတော့ save current theme နဲ့ခုကျွန်တော်တို့လုပ်ထားတဲ့ theme ကို design တွေကနေကိုယ့်အကူပြန်ချိန်ပြီးတော့save လုပ်လဲရတယ်အမှာ save current theme အမှာ theme 1လုပ်ပေးထားပါတယ်desktop ပေါ်မှာ save ကြည့်လိုက်မယ် desktop ပေါ်မှာ my simple theme ဆိုလို့ကျွန်တော် save လိုက်မယ်
ဆိုရင် office theme.thmx ပေါ့နော် themes extension လေးနဲ့ save လုပ်ရပါတယ်ဆက်ပြီးတော့ကိုနောက်ထပ်သုံးချင်တဲ့ PowerPoint မှာထပ်ပြီးတော့သုံးလို့ရပါတယ်ဒါဆိုရင်ကျွန်တော်တို့နည်းနည်းပြောင်းထားပေါ့ font ပြောင်းထားတယ်ဒီ shape design လေးပြောင်းထားတယ်နည်းနည်းလေး color လေးပြောင်းထားတယ်ပေါ့နော်အဲ့လိုပြောင်းထားတာကိုကိုကdesktop နေရာမှာ save ထားပါတယ်ဒီကောင်လေးပေါ့နော်နောက် PowerPoint တစ်ခုလုပ်ပြီးတော့ကိုကနဲ့ကိုပြန်ပြီးတော့လုပ်လို့ရတယ် browse for theme ဆိုတဲ့နေရာကိုတွားပြီးတော့ desktop ကနေခုနကတော့ကျွန်တော်တို့လုပ်ထားတဲ့ theme ကိုပြန်ပြီးတော့အသုံးပြုလို့ရပါတယ်ဆိုတော့ online ပေါ်မှာ theme တွေကိုရှာချင်ရင် Google စနေရှာလို့ရတယ်ပေါ့နော် Microsoft PowerPoint theme design download ဆိုပြီးတော့ရှာလိုက်ပါဒါတွေဆိုရင် Office တရားဝင်ပေးထားတဲ့ဟာပေါ့နော်ကျွန်တော်ဖွင့်ကြည့်လိုက်မယ်ဖွင့်ကြည့်လိုက်မယ်ဆိုရင်မှာMicrosoft Word theme ရှိတယ် Excel ရှိတယ် PowerPoint ရှိတယ် PowerPoint မှာဒီမှာအများကြီးပေါ့နော်အများကြီးပါဒါပေမဲ့သူက premium edition premium user တွေပဲ download ဆွဲလို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော် download ဆွဲကြည့်လိုက်မယ် download ကိုနှိပ်လိုက်ပါ desktop ပေါ်မှာတင်လိုက်မယ်ဒီတိုင်းပဲတင်လိုက်မယ်ဒါဆိုရင် free download ပေးထားတာပေါ့နော်နည်းနည်းလှတာပတ်တာလေးတွေကတော့ premium တွေကတော့သူကfree မပေးထားတာတွေ့ရမှာဖြစ်ပါတယ်ဒါဆိုရင် free မရပါဘူးဟိုက premium ပုံစံလေးရှိတဲ့ဟာတွေကမရဘူးပေါ့နော်ကျွန်တော်တို့ဝင်ကြည့်မယ်ဝင်ပြီးတော့ download ဆွဲကြည့်မယ်ဆိုရင် download with Microsoft 365နဲ့365 Microsoft 365 account ရှိမှသာလေကျွန်တော်တို့ဒီကောင်ကို download ဆွဲခွင့်ရမှာဖြစ်ပါတယ်ဒါ Microsoft ကတရားဝင်ပေးထားတဲ့ဟာပေါ့နော် free ဒီလည်းအများကြီးရှိပါတယ်ကိုကြိုက်တယ်လို့ download ဆွဲလို့ရတယ်ဒီကောင်တွေဆိုရင်လည်း free ပေါ့နော်ဒါဆိုရင်လည်း free ပါကိုကြိုက်တဲ့ design ကိုdownload ဆွဲလို့ရတယ်download ပြန်နှိပ်လိုက်မယ် desktop ပေါ်မှာပဲထားလိုက်မယ်do ဆိုပြီးတော့ပေးလိုက်မယ်အစင်ကျွန်တော်တုံးကြည့်အောင်ခုနက download ဆွဲထားတဲ့ဟာပေါ့နော်ဒီကနေ browse ကိုနှိပ်လိုက်ပါ browse for themeပြီးရင် desktop ပေါ်မှာ do ပေါ့နော် do ဒါဆိုရင်သူ theme design ဆွဲထားတာလေးပေါ့နော်data ပတ်တာလေးလို့ကျွန်တော်ကိုယ့်ကိုပြန်ပြင်လို့เนาะအဲ့လိုလုပ်ရပါတယ်နံပါတ်1ခုနကတော့အလုပ်ထားတဲ့ဟာလေးကိုပြန်ချိန်ကြည့်လိုက်မယ်ဟောင်းလေးပေါ့နော်အဲ့ဆိုရင်ဒီလိုပုံစံနဲ့ရပါတယ်ဒါဆိုရင် online ပေါ်နေကိုယ့်ကို download ဆွဲပြီးတော့ရထားတဲ့ theme design ပေါ့နော်ခုနကတော့ကျွန်တော် save ထားတဲ့ဟာကိုပြန်လုပ်ချင်အမှာ my simple theme ဆိုပြီးတော့လုပ်ထားတာရှိတယ်အဲဆိုရင်ကျွန်တော် save ထားတဲ့အတိုင်းပြန်ရပါတယ်ဒါတော့ Microsoft ဒီ Office မှာပေါ့နော် Office တရားဝင်မှာသူတို့ထားပေးထားတဲ့ဒီ theme design တွေပါကျန်တဲ့ဟာတွေလည်းအများကြီးရှိပါသေးတယ်ဒါဆိုရင် Office Microsoft Office ရဲ့တရားဝင်ပေါ့နော်ဒီမှာ free PowerPoint template ပေါ့နော်ဒါ theme တော့မဟုတ်ပါဘူး template file တွေပါ template file တွေအများကြီးရှိပါတယ်အများကြီး download ဆွဲလုပ်လည်းရတယ်ပေါ့နော်ဟိုလှမယ်ထင်တဲ့ဟာလေးတွေ page number 2မှာသွားကြည့်ရအောင်ဒါဆိုရင်တို့ကြုံရအောင်ထားပြီးတော့ free download ဆွဲခွင့်ပေးထားတဲ့ theme တွေပေါ့နော်အမှာကိုက solar ဘိုင်းနဲ့ပတ်သက်တဲ့ဟာ presentation လုပ်မယ်ဆိုရင်ဒီကောင်နှိပ်ပြီးတော့သူ့ရဲ့ template လုပ်ထားတဲ့ဟာကိုအဲ့ဒါကိုယူသုံးလို့ရတယ်ပေါ့နော်အမှာ category ကိုနှိပ်ပြီးတော့လဲကိုကဘယ်မျိုးစားတဲ့ presentation လုပ်ချင်တာလဲပေါ့နော်ဆိုတော့ business နဲ့ပတ်သက်တဲ့ဒီ talk show တခုမှာ presentation ပြင်ဒီထဲမှာ398ခုရှိတယ်အမှာအများကြီးရှိပေါ့နော်အမှာmedical နဲ့ပတ်သက်ပြီးတော့ကျွန်တော် presentation လုပ်ချင်အမှာအများကြီးရှိတယ် category အလိုက်အမှာ Father's Day အတွက်လုပ်ချင်ဒီမှာပေါ့နော်အမှာကိုကဘယ်ကဏ္ဍမှာလုပ်ချင်လဲဆိုတဲ့ category ကိုလေးကိုရွေးပြီးတော့လည်းလုပ်လို့ရတယ်ဒီမှာ Children's Day ပေါ့နော် Children's Day ဒီကလေးသူငယ်များနေပေါ့နော်အမှာtemplate လေးတွေ download ဆွဲပြီးတော့လည်းလုပ်လို့ရတယ်ကျွန်တော်တခုခုကို download ဆွဲပေးကြည့်မယ်ဗျ download ဆွဲနေလဲတခါတည်းတည်သွားအောင်လို့ပေါ့နော်
business PowerPoint template ဆိုပြီးတော့ကျွန်တော်ယူလိုက်မယ်တော့ဒီ website ကတော့ free ပေးထားတယ်ဆိုတော့သူတို့လည်းအကျိုးအမြတ်ရအောင်မှာကြော်ညာလေးတွေတော့ကြည့်ရတယ် download ဆွဲရတာလည်းနည်းနည်းလေးအခက်ခဲရှိတယ်ပေါ့နော်အဲ့မှာနည်းနည်းတော့မျက်စိနောက်တာပေါ့ဒါပေမဲ့တောင်းတအောင်တော့တောင်းရမှာပေါ့နော်ဆိုတော့လည်းလှတာလေးဆိုတော့ဒီကောင်လေးကိုကျွန်တော် download ဆွဲပြီး download ဆိုတဲ့ button လေးကိုနှိပ်လိုက်ပါနှိပ်မယ်ဆိုရင်သူကကြော်ညာတက်လာပါလိမ့်မယ်အဲ့မှာ download ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါdownload ပေါ့နော် download zip file နေနဲ့သွားပေးပါတယ်အဲ့လို download ဆွဲမယ်ဆိုရင်သူကsecond လေးတွေစောက်ခိုင်းပါတယ်ကြော်ညာလေးတွေကြည့်ခိုင်းတာပေါ့နော် second 30လောက်စောက်ရပါတယ်အဲ့ဆိုရင်ကျွန်တော် line ကတော့တိတ်အဆင်မပြေတော့ကြာနေပါတယ်ကျွန်တော်ပြန်နှိပ်လိုက်မယ်ဒါဆိုရင် second 30ကိုစောက်ခိုင်းပါတယ် reward into ဒီ second 30ပေါ့နော် second 30ကိုစောင့်ပြီးမှသာလဲတော့ download ဆွဲခွင့်ရမှာပြောတယ်ဆိုတော့အရင်ကြံနေမှာဆိုတော့ကျွန်တော်ဗီဒီယိုခဏရက်လိုက်မယ်ဆိုတော့ဒါဆိုရင်ပြီးသွားပြီပေါ့နော်ပြီးသွားပြီနောက်လေးကိုနှိပ်လိုက်မယ်အဲ့မှာသူက subscribe လုပ်ခိုင်းပါတယ်ဒါဆိုရင် download ဆွဲဖို့ start လုပ်လိုက်ပါ subscribe လည်းလုပ်ခိုင်းတယ်ပေါ့နော်ဒါဆိုရင်မလုပ်လို့လည်းမလုပ်ရင်လည်းရတယ် download ဆွဲခွင့်ပေးထားပါတယ်ဆိုတော့ဘယ်မှာရှိမလဲဆိုတော့ download ဆွဲထားတာလေးသွားကြည့်လိုက်မယ် open folder ဒါဆိုရင် zip file နေနဲ့ပေးထားပါနော်အဲ့လေးပေါ့ဒီကောင်လေးကို modify လုပ်ပြီးတော့လည်းပြင်လို့ရတယ်ပေါ့နော် business နဲ့ပတ်သက်တဲ့ဒီ PowerPoint လေးဆိုတော့ဒါ template တွေtheme တွေကို online နဲ့ download ဆွဲတက်မယ်လို့မျှော်လင့်ပါတယ်နောက်တစ်ခုကပါလဲဆိုတော့ view ထဲမှာကျွန်တော်တို့ဒါဆိုရင် normal mode ပေါ့နော် normal ပါဒီမှာ PowerPoint slide 5ခုရှိပါတယ်5ခုရှိတဲ့အထဲမှာကျွန်တော်တို့တခြား view နဲ့ outline view နဲ့ကျွန်တော်တို့ကြည့်ကြည့်ရအောင်ဒါဆိုရင် outline view ပေါ့နော် outline view နဲ့ကြည့်လို့ရတယ်ဒီကနေလည်းတစ်ခါတည်းပြင်လို့ဆင်လို့ရတယ်ဒီလိုလည်းပြင်လို့ဆင်လို့ရတယ်ဒါဆိုရင် outline view ပေါ့နော်အဲ့မှာတစ်ချက်ကျွန်တော်ပြင်ကြည့်လိုက်မယ်ဒီကနေတစ်ချက်နှိပ်ပြီးတော့transition view ပြီးရင် animation view tab lesson ဒါဆိုရင်ဒီမှာပြင်ပြီးသားဖြစ်တာပေါ့နော်ပြင်ပြီးသားတွေ့ရမှာဖြစ်ပါတယ်ဒါဆိုရင် view တစ်မျိုးပေါ့နော်ဒီမှာ slide sorter ဆိုတဲ့ဟာလေးလည်းရှိပါတယ်ဒါတော့ဒီမှာအောက်မှာလည်းတွေ့ရတယ်ပေါ့နော်ဒါဆိုရင် slide sorter ပါအဲဆိုရင် normal view ဒီကောင်ဆိုရင် normal view ကိုပြန်ပြီးတော့ပြောင်းသွားတယ်ပေါ့နော် normal view ပြီးတော့ဒီကောင် sorter ဒီကောင်ဆိုရင် reading mode အဲ့လိုညနေအလွယ်တကူပြောင်းပြီးတော့လုပ်လို့ရတယ်ပေါ့နော်ဆိုတော့ဒါဆိုရင် slide sorter တော့ဒီ presentation slide 50လောက်ရှင်ဒီကိုတွားခြင်းတဲ့နေရာကိုချက်ချင်းတွားလို့ရတယ်ပေါ့နော်ဒီပုံမှန် normal view နဲ့ဆိုရင်ဒီတိုင်းကြည့်နေရနည်းနည်းလေးအဆင်မပြေဘူးနည်းနည်းသေးတယ်ဆိုတော့အဆင်မပြေတဲ့အတွက်ကြောင့်slide sorter နဲ့ကြည့်ပြီးတော့ကိုပြခြင်းတဲ့ဟာကိုချက်ချင်းတွားပြီးတော့ပြလို့ရတယ်ပေါ့နော်ဒီတိုင်းတွားပြီးတော့ပြလို့ရတယ်ပြီးတော့ဒါက foot ဒီ note page ပါ slide တစ်ခုချင်းစီမှာအောက်မှာသူက note တစ်ခုပေးထားပါတယ်ဒါဆိုရင်view တစ်မျိုးပေါ့နော်အဲ့မှာ note လေးတွေကိုကရေးလို့ရတယ်အဲ့မှာ this slide is best for my presentation note ဒါဆိုရင်ဒီလိုကြီးပေါ်တယ်ပေါ့နော်ကြည့်လို့တော့မကောင်းဘူးဗျပုံမှန် normal မှာကျွန်တော်သွားကြည့်လိုက်မယ်အဲ့မှာnote ဆိုတာရှိပါတယ် note ဆိုတာလေးကိုကျွန်တော်ဖွင့်ကြည့်လိုက်မယ်ဆိုခုနကရေးထားတာဒီတိုင်းလေးတွေ့ရမှာဖြစ်ပါတယ် this slide is for my presentations note အဲ့လိုလေးပေါ့နော်ပြီးတော့ဒီကောင်က reading mode ကိုယ့်အကူ presentation ပြင်တဲ့ချိန်မှာpresentation တော့မလုပ်သေးဘူးကိုယ့်အကူစစ်နေရပါတော့စစ်နေတဲ့အချိန်မှာအဲ့လိုလုပ်လို့ရပါတယ်ဒီတိုင်းလေးလုပ်လို့ရတယ်ပေါ့နော်ဒါ view ပါ view တဲ့ presentation view တွေကိုကြည့်တဲ့နည်းလေးပေါ့နော်โอเคပါအားလုံးအဆင်ပြေကြပါစေ